တော့သဘောကောင်းတယ်ငါတို့မယုံဘူးဟုတ်တော့သဘောကောင်းတယ်ဒီကောင်းနေလည်းမနေနိုင်ဘူးကိုတို့ကျွန်တော်ပြမနေ ရင်းနေပြီသားနောက်မှပြောဟုတ်ဒါမောနေပြီစိုးနေနဲ့စိုးနေပြီဟမ်ကျွန်တော်ပြောကိုမင်းပြောတာကျွန်တော်တက်မှာလေကျွန်တော်ဟုတ်ကျွန်တော်အဲ့လိုမချင်ဘူးမကြည့်အောင်မင်းမကြည့်အောင်ဘာလို့မကြည့်အောင်တုတ်ထားလိုက်ကြည်ညာဘာမှမလုပ်ဘူးကျွန်တော်ကတ်မှာကျွန်တော်မျိုးသမီးလေးကျွန်တော်ခေါ်ကြံထားလို့လို့ပါကြံညာတို့ကကျွန်တော်မျိုးသမီးတက်ပြမှာရတယ်အဲ့ဒါဒါလည်းမင်းကိုခေါ်ပါပြီမယ်ဟုတ်ပြီပြန်လို့မင်းကကျွန်တော်တက်ဝင်းမှာကြာဆုံးသွားပြီတရင်ကျွန်တော်မျိုးသမီးကိုအေးပြန်လုပ်ပြီးကျွန်တော်ရတော့အဲ့ဒီတော့မင်းကမဆက်အဲ့ဒီတော့ရောက်ပြီမင်းကမဆက်တယ်ဒီဟုတ်ပြီလားဟုတ်ပြီအဲ့ဒီတော့လုပ်ပြီနော်အခုတော့မင်းငါတို့လက်ထပ်ထားကျိုးလေးကတော့ထားမယ်ဟုတ်ကဲ့ကိုဟိုဘိုင်းစာလေးတောင်းပါလားအမေကဆောင်းစနေတော့ဟဲ့စနေတော့ကျွန်တော်လက်လေးတော့အဲ့လိုမျိုးနည်းနည်းရှော့ပြန်ရှော့ပြီးဒါကိုကျဲနေရတယ်ဒီတော့ဟုတ်တယ်မင်းလက်ထိတ်မဟုတ်ဘူးလက်ထိတ်တက်တော့တက်တာလေးဟုတ်ပြီလားမနေနိုင်လို့ကျွန်တော်ကြောက်ရဲကျန်းနေပြီအစိုးရနဲ့တနက်အဲ့နေထားရဟုတ်တယ်အေးဟာပြောမယ်နော်ငါတို့ခုဂုံးပေါ်တက်လို့မင်းကောင်ကြီးတယောက်ရှိမတက်ပါနော်ဗျာကိုကျွန်တော်အဲ့လိုအတိအကျမသိဘူးကျွန်တော်အဲ့ဒီဘုံမှာကျွန်တော်ဒီဘက်ထောင်းမှာနေကျွန်တော်ဒီလိုဘယ်ဘက်ထောင်းနေအောင်လည်းမျိုးထုတ်ဒီဘက်တော့ဒီကကိုကြီးထုတ်ခဲ့တဲ့ဝေယုံထောင်းမှာနေရလေဟုတ်အဲ့လိုပုံနာလေးမှာငါ့ကိုထွက်ပြီးတော့ဟဲ့ဟုတ်လားဆိုင်နေတော့တို့နေမှာကျွန်တော်ပြပါတော့ကျွန်တော်ဒီနောက်ကွဲလို့ပြေဘူးငါတို့ရှိနေမင်းဘယ်ပြင်ပါလဲကျွန်တော်ကြောက်တော့ပြေဘူးကျွန်တော်တို့ကြားရတယ်ရှိမလို့ဒီကောင်းလေးကျွန်တော်တို့ဘယ်လိုမျိုးလဲကြီးကြီးနေရဟင်ကွာဘာမှစိုးနေမတက်လာမှာဟောမဟုတ်ဘူးတို့အော်ဘာလို့ကင်းဘာလို့ပမာရီမအောင်ပါ